တရားပွဲနည်းနည်းတော့နောက်ကြသွားတယ်ခင်တရားပွဲမှာမစတင်သေးမိမိတို့ဖျံတရားတန်ခါယရဏမြတ်သုံးပါးတို့ကိုလက်အုပ်ချီမှုရှိခိုးလို့ပြီးကြရောပေါ့အတိတိအတကအတကလည်းပဲ၅ပါးရှိပါစသည့်အားဖြင့်တရဏဂုံသီလာတိဆောက်တည်ပြီးကြရောပေါ့ရှင်ရဟန်းတွေလည်းမိမိတို့သီလာတိကိုဆင်ခြင်နှလုံးသွင်းပြီးကြရောပေါ့ ကာသနာတော်နှစ်2564ခုနှစ်ကောဇာတက္ကရာ1362ခုနှစ်ဥဒဝတ္တန္တမောဥဒုမောတွင်ကာလဒုတိယဝဇ္ဇလပြီကျော်တစ်ဆယ့်နှစ်ရက်2029ခုနှစ်ရှစ်လပိုင်းဩဂတ်လ15ရက်စနေနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါဠိကုန်းကြီး ဆွေရောမြတ်စီဒီအဘိဝိဆိုင်ရထေရဝါဒဗုဒ္ဓသာနာပြုတက္ကသိုလ်ကြီးမှာစေရင်ကျင်းပါတဲ့တရားပွဲပေါ့လေဓမ္မတပင်ပေါ့ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်းတရား44ရောက်ပါပြီပေါ့လေကဲတရားပွဲကြီးကိုဘုရားရှင်ကိုရောမြတ်ကြီးအနမောတ္တအစအချီနဲ့ မဟာပနာမဘုရားရှိခိုးကြီးနဲ့လက်အုပ်ချီမှုရှိခိုးပြီးတော့တရားပွဲကြီးကိုဖွင့်လိုက်စားလိုက်ကြရအောင်နမောတန္တဗဂဝါတော်အရဟံတော်သမ္မာတံဗုဒ္ဓံနမောတန္တဗဂဝါတော်အရဟံတော်သမ္မာတံဗုဒ္ဓံနမောတန္တ ဘဂဝါတော်အရဟတော်သမ္မာတံဗုဒ္ဓံတာတုတာတုတာတုတွေ့မိဘိက္ခုဝေဓမ္မဝိဇ္ဇာပံကိယဗျာရှိသူတို့မြတ်ကြီးအင်္ဂုတ္တရနိဒေမှာဟောထားတဲ့ဒီတရားစကားကို ပညာရအမြင်နဲ့ဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာခြင်းဆိုပြီးတော့အမိပီးပြီးပြောခဲ့တာအပိုင်းတရား44ရောက်ဘာဝနာတရားလို့ပြောလိုက်တာနဲ့ကိုယ်ပဲတမထဘာဝနာဝိပဿနာဘာဝနာဆိုတာသိတယ်တမထဘာဝနာဝိပဿနာဘာဝနာဆိုတာသိတယ်တမထဘာဝနာဆိုတာတဏှာတွေကိုယော့စေတယ်တဏှာမဖြစ်အောင်တားထားနိုင်တယ်ဝိပဿနာဘာဝနာဆိုတာဝိဇ္ဇာဉာဏ်ဖြစ်စေတယ်အဝိဇ္ဇာတွေ ယောဇီတယ်မဖြစ်အောင်တားထားနိုင်မဖြစ်အောင်တားတယ်ဆိုတာအဝိဇ္ဇာကြောင့်တော့ကာယကံဝစီကံမနောကံတွေလောက်ခွင့်မပေးတာမျိုးပေါ့အဝိဇ္ဇာမရှိတာမဟုတ်ဘူးဝိပဿနာအခိုင်မှာရှိတာပေါ့အနုတ္တိယကအဝိဇ္ဇာနဲ့တဏှာဆိုတာအရတ္တမဲ့အကြံမှာပယ်တာကိုအဲ့ဒါလိုပဲတဏှာကိုမဖြစ်အောင်တားတယ်ဆိုတာအပြီးပယ်တားတာမဟုတ်ပါဘူးတမထအားထုတ်နေလို့ရှိရင်အဲ့ဒီတဏှာလောဘကြောင့် ကာယကံဒီလုံးမိတာမျိုးကာယကံဝစီကံဒီပြောမိတာမျိုးမနောကံဒီတွေးမိကြံမိတာမျိုးမဖြစ်ဘူးပေါ့လေအဲဒါလိုပြောတဲ့သဘောပါအဲ့တော့တမထဘာဝနာဝိပဿနာဘာဝနာဘာဝနာအလုံးအထောက်ကြတဲ့အခါမှာအခုတရားစကားအနေနဲ့ပြောနေတာကမ္မတက္ကဋ္ဌသမာဓိဋ္ဌိရောက်နေပြီဝိပဿနာသမာဓိဋ္ဌိဟောရတော့မယ် ဒီကြားထဲမှာဇာနတမဓိဋ္ဌိလေးပြောပြလိုက်တာပေါ့လေကမ္မတက္ကဋ္ဌတမဓိဋ္ဌိနဲ့ဝိပဿနာတမဓိဋ္ဌိရဲ့ကြားထဲမှာဇာနတမဓိဋ္ဌိလေးတမထဝိပဿနာနှစ်ပါးစုံအားထုတ်တဲ့ပုဂ္ဂိုလ်အတွက်ကြတော့ဇာနတမဓိဋ္ဌိကလိုတာပေါ့လေရှိတာပေါ့ဝိပဿနာတသက်ပဲဒီဘဝမှာအားထုတ်မယ်ဆိုရင်တော့ တုဒ္ဒဝိပဒကလို့ခေါ်တဲ့ဝိပဒနာအထက်တက်တဲ့အထုတ်တဲ့ပုဂ္ဂိုလ်ဝိပဒနာယာနိကတုဒ္ဒဝိပဒနာယာနိကလို့ပြောတဲ့ဝိပဒနာတက်တဲ့ပဲအထုတ်တဲ့ပုဂ္ဂိုလ်နောက်တစ်ခုတုဒ္ဒဝိပဒကလို့ခေါ်တဲ့ဇံအစေးအညော်တွေကင်းမရှိ၆တွေ့ဝိပဒနာတက်တဲ့အထုတ်တဲ့ပုဂ္ဂိုလ်လို့စာမှာဒီလိုဝိပဒနာကြီးပဲတက်တဲ့အထုတ်တဲ့ပုဂ္ဂိုလ်တွေလည်းရှိပါ ဒါရဲ့အတိတ်ဘယ်ကတော့သောတာပန်ဖြစ်သွားတယ်ဗာဇံမမရ
Tangaragam Pietore Bazama Mia, Nagam Pietore Bazama Mia, Yana Pietore Bazama Mia. Ria Menyan, Nibe Yard, or a Punyan, Nibe Yard, or a neighbor and a yard body. San Zamayao. Ranyogo, we better not that the Bogo, we better not that the Eluni Atolu Yare Lubiora body. Kudimado, Bawana Diado, Gubinia, I mean, a Lila de Akajado. Namu Bio Biaram. The Matale Bawanabe, we better not let Bawanabe. The Matama, the Madia Usome, we better Nama, Jado, Binyaga Usome. Binya Dika, we better Nama. The Madiga Dika, the Matama, the Lubiora. Dita Matane, we better not Biogiara, Dita Nane, always had a young. Dita Nane, always had Bioadaga, Levi. Who Ogatrana Dogdan Lima? Ogatrana Dogdan Lima. Tana Wadina, Tana Jamule, Tadwari had Tana Jamule, Milni Lajana. Tandra Binia Pinle Kijidim, Milni Lajana. Nabem Yoyo Nimaka, Mabona Yabu Biorapo. Always an age, Jadol, Dimad, or Mesa, Dati, what they not, Dati, what they not, do your daughter about. Come me, Lamme, so that we do, Mamina, Mugana, Yau Yeneko, Nessie, Mamin, Lu, Yami, and Kulu, Gilegon, Bianyan, Bore, Dutile, Miaji, Lu, Bioa, Mambo. And Eram, you go Mesa, Dati, look at a Dati, what they not. Rodana, what they not go, Abima, Ben, 19 on the Tali, Bipsha, like Bala. Mesa deity, deity would the inagule, a beam of bed the inayan down. Tama deity, the beepy like balalu, and is a gangani toara. The gay oga drana doga and in a bioyagani biro, pungaba bioye. The rane pinane biobi and tamadine, uriane bioa oma. Tada uriya the di tamadi binyalu, the lungamu she de tema. Tadabu, Wuria, both the Dibu, Tamadibu, Pinyabu, she the Lord, that thing, Indri, Tada, Indri, Wuria, Indri, the Di, Indri, Tamadi, Indri, Pinya, Indri, the Lulaki. And a lady, Piopuroli, a John Chungla, Umava. The Lube, Saint Pini, Vanenya, Nyarina, and Piopin. Canero Nene. And the child, young lady. เสียรอดีตะวาสีพุ่งเสร็จเสียอาจารย์สิโลเสร็จนี่เนี่ยเสียรอดีตะวาสีเสร็จนี่เนี่ยเฉิงนอกจะดอนน่ะดอนนานเลยไปมาบ่เนี่ยกรรมตกะตันตมันดิติหอดเดกังกันเนี่ยอโจกูปั้นชาติเดตราเตยาเนี่ยอกุตุอกูปั้นอุษาไม่หู กุตุวาทากูไผ่ဥစ္စာလို့ကမ္မတက္ကတံတမန္တိဋ္ဌိညာရတော့တဲ့ပုဂ္ဂိုလ်တွေဟာကုသတာနေကိုယ်ပိုင်ဥစ္စာပဲလို့အမှန်တော့ကမ္မတက္ကဆိုတာကံတန်လေးကိုယ်ပိုင်ဥစ္စာပါဒါပေမဲ့တဘာဝကိုပြောတာတဲ့ကမ္မတက္ကတံတမန္တိဋ္ဌိညာရတော့တဲ့သူကတော့ကုသတာကိုယ်ပိုင်ဥစ္စာအကုသတာကိုယ်ဟာမဟုတ်ဘူးလို့မဖြစ်ချင်တော့တာပေါ့လေမဖြစ်ချင်တော့တာအဲ့ဒီအသိဉာဏ်ဝင်သွားဝင်သွားတော့မနေ့က
အစင်းပြေတာကြုံလဲကံပေါ်လီလို့သဘောပေါက်လို့ကံပေါ်လီလို့ပြောတာနဲ့သဘောမပေါက်နေဖဲနဲ့ပြီးပြီးရောပြောတာနဲ့တော့ကွာတာပေါ့အဲ့ဒီထဲမှာမှာဦးဒီလို့အစင်းပြေတော့ဘာတိမပြေတာတဲ့ဆိုင်ဒီလို့အစင်းမပြေဒါတဲ့ဆိုရင်အထက်ဆိုင်တော့ဘာတိနောက်ဆုံးမသိရင်တော့ဘာတိနောက်ဆုံးသိသွားရင်တော့မှာအိုးကောင်းရရောက်မှာမို့လို့တော့ဘာတိ တလူတွတ်တဲ့နေလေတွတ်ကြပေါ့နည်းနည်းတော့ဒါကတော့အကုတုမဖြစ်ချင်တာပေါ့တို့ဘာတော့လဲပဲအဲ့ဒီဟာမှာလက်ရှိလက်ငင်းအခြေအနေဖြစ်နေတဲ့အမှန်တရားကိုလက်မခံတာပေါ့လက်မခံနေတာပေါ့စိတ်ပြေပြေကြောင့်ဖြေတယ်လို့ပြောရင်တော့လေအဲ့ဒီစကလုံးကတော့သိမ့်မကြိုက်ဘူးတကယ်ကိုအသိဉာဏ်နဲ့သဘောပေါက်လို့ဟုတ်သား
ตะเก้กูซูบาซุฮุลุอโจยี้เลยยะနိုင်เนี่ยดิโลอโจยี้เลยยะနိုင်เนี่ยสิ้นปีล่ะดิโลอโจฉิ่งซะด้วยโหลရှင်อโจเน้นๆเว้ยยะเลยตุ๊ญะอโจจี้จี้ยะโตบาดีเด้โลกตะโบก็တော့อโจจี้จี้ก้าวน่ะดิอะยี้ยะน่ะတော့ก้าวน่ะบ่ถ้าไม่กูยะดาเนี่ยกูจีแน่นี่ล่ะนี่ ถ้าแต่ปูหมาด่าอีถ้าแต่ปูจี้ด่าอีโหแม้แต่สิทธิ์ย่อด่านี่ถ้าမျိုးสุดเลยก้าวน่ะบาเว้ยบาพี่รู้ตัวหมาน้องอะพี่งาอจูบี้ดิปอมมาเว้ยอศีปีด่าเนี่ยไม่ปีด่าไม่ปีด่าเนี่ยปีด่าดิอจูบี้ดิปอมมาตั้วได้เนี่ยมากูกั่นลีกูเปลี่ยนๆจี้มิพี่รอกูฉะรอกก็ตําบะบลาวเลยบ่อจี้พะนะจี้ยะโนเลยพะนะจี้โหตะบองจะอ่ะพี่รอ ဘလဘလမစီဘူးလေဖနောင့်ဖြတ်ပြီးတော့ဖနောင့်လည်းမဖြတ်ကြပါဘူးအိုးဖနောင့်ဖနောင့်လည်းမဖြတ်ကြပါဘူးဒါမို့သေးသေးလေးကိုကြိုက်လုံးလုံးမတော်လဲစီးပါတယ်ဆိုပြီးတော့လေလူဖနောင့်လုံးမဖြတ်ပါဘူးအဲ့လိုမျိုးအစီမပြေမှုကိုအဖြစ်မခံဘူးအစီပြောင်းနေတတ်တယ်လို့ဒီလိုလေးတော့သဘောပေါက်မိပါတယ်တို့ဘာလို့လေးပဲ ဖြစ်နေတဲ့အခြေအနေမှန်ကိုသိနိုင်တဲ့ဉာဏ်ဆိုတာတမျိုးရှိသေးတယ်အဲ့ဒီဉာဏ်တော့သူမရောက်သေးဘူးပေါ့အဲ့ဒီဉာဏ်နဲ့နေရမယ်လို့မသိသေးဘူးသိပြန်ရင်လည်းမနေနိုင်သေးဘူးနေနိုင်အောင်လည်းမနေတတ်သေးဘူးပေါ့ဖြစ်စေဖြစ်နေတဲ့အခြေအနေဖြစ်စေဖြစ်နေတဲ့အခြေအနေကို ငါမလဲသေးတာပေါ့ဖြစ်နေတာတမျိုးဖြစ်နေတာတမျိုးကိုယ်စိတ်ထဲစိတ်ကူးပြီးပေါ်နေတာကတမျိုးဟုတ်ပြီနော်ဖြစ်နေတာတမျိုးကိုယ်စိတ်ထဲစိတ်ကူးပြီးတော့ပေါ်နေတာတမျိုး သူများတွေအတွက်ကြတော့ဖြစ်နေတာကြီးကစိတ်ပျက်စရာကြီးကိုအနေနဲ့ကြတော့ဖြစ်နေတာကြီးကစိတ်ချမ်းသာစရာကြီးကိုလည်းသူများနဲ့ရှင်လိုက်တာလေဒီကိစ္စကြီးကြုံနေတယ်သူများတွေအတွက်ကတော့ဗာလေစိတ်ပျက်စရာကြီးစိတ်ညစ်စရာကြီးကိုလည်းဒါကြုံတာပဲကိုကြတော့ဗာလေဖြစ်နေတာကိုတကယ်မမြင်ဘူးဒါပေမဲ့ကိုစိတ်နဲ့ကို ပေါ်နေတာကိုယ်စိတ်တည်းပေါ်နေတာကြတော့ကျင်းနှက်ဆရာကိုပေါ်ပေါ်နိုင်တာပေါ့အဲအဲ့ဒါလေးတစ်ခုကြားရအောင်ဝင်သွားတာဒါမနေ့ကပြောသလိုဆိုရင်ဘယ်လောက်ထိခံနိုင်တယ်လဲကြာကြာခံနိုင်တယ်ဆိုတာကြာကြာခံနိုင်အောင်လုပ်တဲ့အားပါအဲ့ဒါကိုပြောတော့မယ်ဆိုရင်သမထဘာဝနာမှာတမာတိ ဝိပဿနာဘာဝနာမှာပညာသမထဘာဝနာအားထုတ်ရင်မမြုပ်ဘူးဝိပဿနာဘာဝနာအားထုတ်ရင်မမြုပ်ဘူးဒီလိုနှစ်ခုရှင်ပြောရမှာတဏှာမြုပ်တာလေသမထအားထုတ်ရင်တဏှာရော့သွားတယ်လေတဏှာမဖြစ်ဘူးလေမမြုပ်ဘူးပေါ့ မမြုပ်ဘူးပေါ့ဟမ်ဟမ်ကိလေသာတဏှာဘေးဖယ်ထားနိုင်တာပေါ့အတွင်းမှာကိန်းနေလို့ရှိနေအောင်တော့တမထအနုတ္တယကိလေသာတော့ရှိတာပဲဒါပေမဲ့သူ့အကြောင်းပြုပြီးတော့အဲ့တဏှာအကြောင်းမို့တော့အကုသကံနေထမလုပ်ဘူးအကုသကံနေထမပြောအကုသကံနေထမတွေးဘူးပေါ့အဲ့ကြောင့်မို့တမထကတမထတမာတိလေ တော့တဏှာကိုနည်းစီလေဆိုတော့တမာတိကတဏှာကိုနိုင်တာပေါ့ဟုတ်လားဟောဝိပဿနာဘာလို့ပညာလေပညာဆိုတော့တမာဒိဋ္ဌိပဲလေပညာဆိုတော့တမာဒိဋ္ဌိဝိဇ္ဇာပေါ့ဝိဇ္ဇာဉာဏ်ပေါ့ဝိဇ္ဇာဉာဏ်ဆိုတော့အဝိဇ္ဇာမျောနေတာကိုရောသွားနိုင်တယ်ပယ်သွားနိုင်တယ်အလုံးမဖြစ်အောင်တားနိုင်တယ်ပေါ့ဒီနေရာမှာတမာတိလို့နည်းနည်းပြောဟောရမယ် တမာတိဆိုတာစေတသိက်လားဆိုတော့ဟုတ်တယ်ဒါပေမဲ့စေတသိက် 52 ပါးထဲမှာဘယ်ဟာတမာတိလဲလို့ပြောရအောင်ကြတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့နာမည်တတ်မထားဘူးဒါလည်းပညာရှင်တွေလေ့လာပါမယ်
Pumuna Bhavana Diyahuda Pinyaya Amine Lila Lubyo Nira. Zana Tama Lechi Biyoro Me Soyin Tama Di Yeji Rao. Hoda no? Adi Tama Di Liyo Nene Biyo Chima Bo. Tegele Ingli Dule Sha Bire Kha Jaro O Bua Loko Yai Nane Tung Yeshi Bi Mo. Di Tama Di Ne Benda Biro. Tama Di Ne Benda Biro Biyo Yin. ဒုစရိုက်ဆေပါဆိုတာရှိတယ်ဟုတ်ပြီနော်ဒုစရိုက်ဆေပါဆိုတာရှိတယ်သူစရိုက်ဆေပါဆိုတာရှိတယ်ဒါတရားတို့ရည်တွေ့ပြရမယ်ပြောပြရအောင်ဒီသူစရိုက်ဒုစရိုက်တွေဆိုတာသူစရိုက်ဆိုတာကုတုကံဖြစ်ကြောင်းနေကုတလကမ္မပဋ္ဌာန်ကိုလည်းသူစရိုက်ဆေပါကိုပြောပါတယ်ဒုစရိုက်ဆေပါကတော့အကုတလကမ္မပဋ္ဌာန် အကုသိုလ်ဖြစ်ကြောင်းအကုသိုလ်ကံမြောက်ကြောင်းတရားတွေပေါ့တစ်ဖက်ကပြောရင်လုတ်တန်နေပြောရင်တော့ကုသလကမ္မပဋ္ဌာန်းဒါနသီလဘာဝနာဝေယဝဆဆိုတာတွေတန်သားတို့ကြားဘူးနေကြပေါ့ဒီတစ်ခါဒုစရိုက်နဲ့သူစရိုက်ကိုပြောတဲ့အခါကျတော့ဒုစရိုက်ဆိုတာသူများအတက်ကိုတတ်တယ်ဒုစရိုက်ဆိုတာသူများအတက်ကိုတတ်တယ် သူစရိုက်ဆိုတာသူများအတက်ကိုတတ်ချင်းမှရှောင်ကျင်နေဒါလေးတအားရေးကြည့်တယ်နော်ဟုတ်လားသူစရိုက်ဆိုတာသူများအတက်ကိုတတ်တယ်သူစရိုက်ဆိုတာသူများအတက်ကိုတတ်ချင်းမှရှောင်ကျင်နေသူစရိုက်သူများအတက်ကိုတတ်တယ်ဆိုတော့လောဘနဲ့တတ်တာရှိတယ်ကွာဒေါသနဲ့တတ်တာရှိတယ်ကွာမောဟနဲ့တတ်တာရှိတယ်ကွာ စိတ်တည်းမြင်သွားတယ်နော်သူများအသက်ကိုတတ်ချင်းမှရှောင်ကျင်တဲ့ပုဂ္ဂိုလ်ဟာကမ္မတက္ကဒသမာဓိဋ္ဌိဉာဏ်ရထားတဲ့ပုဂ္ဂိုလ်ဟာသူများအသက်တာအုံးမလားအသက်တတ်တာတစ်ခုလေးပဲပြောပါသူများအသက်မတတ်တော့ဟုတ်လားသူများအသက်မတတ်တော့ဘူးဒါပေမဲ့သူများအသက်မတတ်တော့ဘူးဆိုတဲ့စိတ်ဓာတ်ဟာ သူများအတက်ကိုတတ်ချင်တဲ့စိတ်တက်ကိုရှောင်လိုက်တာလေလောဘနဲ့တတ်ချင်တဲ့ဒေါသနဲ့တတ်ချင်တဲ့မောဟနဲ့တတ်ချင်တဲ့ဒါတွေတော့သိတယ်နော်လောဘဒေါသမောဟလူချင်းတတ်မဲ့မှုကိုအကြောင်းပြုပြီးတော့သူများအတက်ကိုတတ်တဲ့သူတွေရှိတယ်မချိနဲ့တဲ့ဒေါသကိုအကြောင်းပြုပြီးတော့သူများအတက်ကိုတတ်တဲ့သူတွေရှိတယ်ဘာမသိညာမသိနဲ့မြောက်ပေးလို့ တတ်တဲ့သူလည်းရှိတယ်အဲ့တော့သူများအသက်ကိုမတတ်တာဟာသူစရိုက်ဖြစ်သွားတယ်သူတော်ကောင်းတွေသူတော်ကောင်းတွေဖြစ်အောင်ချင်းပြီးတော့သူတော်ကောင်းဖြစ်အောင်ကမ္မတက္ကဒသမာဓိဋ္ဌိညာကုသိုလ်ကံတန်လျင်ကိုယ်ပိုင်ဥစ္စာအားလို့တကယ်သိမြင်ပြီးလက်ခံထားတဲ့သူတွေကတတ်တော့မတတ်တော့သူသူစရိုက်ဖြစ်နေတယ် သူစရိုက်ဆိုတာဘာလဲလို့မင်းစိတ်ဓာတ်ကိုပြောရင်လောဘရဲ့ဆန့်ကျင်ဘက်ဟာသူစရိုက်ဖြစ်ကြောင်းအလောဘဘောကွာပါဠိလိုပြောရင်တော့ဒေါသရဲ့ဆန့်ကျင်ဘက်ဟာဘာလဲအဒေါသမောဟရဲ့ဆန့်ကျင်ဘက်ဟာအမောဟညံသွားလားမလဲဒါမြေကမ္မတက္ကဒသမာဓိဋ္ဌိညာရှိတဲ့သူဟာသူများအသက်တော်မတတ်တော့ သူများအသက်မတတ်ဘူးဆိုတဲ့အရင်သူတဏ္ဍာမှာအလောဘအဒေါသအမောဟတော့ရှိနေပြီအနေရအများတာတော့သူ့အစွမ်းနဲ့သူတယောက်နဲ့တယောက်မတူဘူးပေါ့တမင်ဒုစရိုက်ဆေပါကိုပြောရင်သူများအသက်တတ်တာသူစက်တဲ့ကတော့ဒါဗျောင်းမြန်ပြီးကြည့်လိုက်တော့မတတ်တာပေါ့သူများဥစ္စာခိုးတာမခိုးဘူးပေါ့သူများဥစ္စာခိုးတာဘာလို့ခိုးတာလဲ လောဘနဲ့လည်းခိုးတာပဲဟုတ်လားစာထဲမှာပြောရင်တော့သူများကိုမကြည်နဲ့လို့သူများစင်အိုးကြီးတွေနဲ့အချင်းတရာထဲ့ထားတဲ့စီအိုးရှိတယ်အဲ့ဒါကိုဖနှတ်ဆုပ်ပြီးသွားတယ်မကြည်နဲ့လို့သူများဟာပြက်စီးအောင်သွားလုပ်တာလေအဲ့ဒါလည်းခိုးတာပဲလေအဲ့ဒါဘာနဲ့ခိုးတာလဲလောဘနဲ့ခိုးတာမဟုတ်တော့ဒေါသနဲ့ခိုးတာပေါ့
ဖြစ်စည်းလိုက်တာပေါ့ရမောဟလည်းပါတာပေါ့ကွယ်မောဟကြတော့ပြောရတာနားလည်းဘူးတော်တော်ခက်သားမြန်အန္တလေးကောက်ယူခဲ့စမ်းခွာအားလို့ပြောသွားတယ်ထိုင်းနေတယ်ကွယ်အေကမ်းမှာထိုင်းနေကြတယ်လူတွေတဘောပေါ့တယောက်ကိုသူ့တပည့်လို့ဟေးအဲ့ဒါလေးကောက်ယူခဲ့စမ်းဆိုတော့ကျွန်တော်ကအယောင်းဝယ်ပြရင်လည်းရနာလေးတစ်ခုဘူးလေးထည့်ခဲ့စမ်းဆိုပါစို့ ตุกลิมาเนี่ยเราคายลุลุกขึ้นมาบ่ตะเบ้มาตุตะคิยหันมาบ่ฮู้เลยเอ้เอ้ดุโลမျိုးดิဖြစ်มาบ่โมหะเนี่ยโกเลยสอตุเมียอัตตัตตะเตตุเมียองค์สังโคเตตุเมียเอียนหล่นจูเตดากายกันกายกันดูสไรดิโลภะโทสะโมหะจองนี่ဖြစ်เตดิฮอดมุล่ะดิ 3 မျိုး အဲ့ဒါကိုကာယကံနေဖြစ်တဲ့အတွက်ကာယဒုစရိုက်လို့ခေါ်ဝစီဒုစရိုက်၄ပါးကြတော့ညာပြောတယ်ဉာဏ်တဏ္ဏပြောတယ်ဂုံးတိုက်တယ်အကျိုးမရှိတာတွေပြောတယ်၄မျိုးဖြစ်သွားအဲ့ဒီ၄မျိုးကလည်းသာသောတ္တကလူကြည့်လောဘကြောင့်ပြောမိတာရှိတယ်ဒေါသကြောင့်ပြောလောဘကြောင့်ညာမိတာရှိတယ်ဒေါသကြောင့် ညာမိတာရှိတယ်မောဟကြောင့်ညာမိဆိုတာဒီစိတ်သက်ဆိုးတွေပဲအလုံးလုံးနေတာဟုတ်လားဒီစိတ်သက်ဆိုးတွေပဲအလုံးလုံးနေတာဝစီဒုစရိုက်၄ပါးပေါ့ဘာရဲ့မဟုတ်ပို့ဖို့တဏ္ဏနဲ့ညာကြတယ်ကွယ်မောဟကြောင့်ညာလိုက်တာပေါ့အကျင့်ပါနေလို့ညာတာမျိုးတကယ်ကိုလောဘကြီးလို့ကိုယ်ရဖို့ကိုညာတာတွေလည်းရှိတယ် တကယ်ကိုမကြည်နဲ့လို့ကိုညာလိုက်တာလည်းရှိတယ်။သူများတို့ခါရောက်အောင်။အဲ့ဒါလိုပဲကွယ်ချဉ်ဉဏ်တဏံပြောတာတွေရှိတယ်။အဲ့ဒါလိုပဲဂုံးတိုက်တာတွေရှိတယ်။သူများချစ်ချင်းကိုကွဲပြားကိုကိုချစ်အောင်ဆိုတာတွေပေါ့ကွာ။ဘာမှမဟုတ်မဲ့အရင်မြတ်အဖတ်မရတွေပြောနေဆိုနေတဲ့ဟာတွေရှိတယ်။အဲ့ဒါဒုစရိုက်တွေပဲ။ ကမ္မတကတ္တသမာဓိဋ္ဌိဉာဏ်ရတဲ့ပုဂ္ဂိုလ်ဟာအဲ့ဒါတွေလုံအောင်မလားလုံတော့ဘူးလေတအားကြောက်စရာကောင်းတာလေဝိထုဇာကြောင့်လည်းပြောရင်တော့ဘယ်ပြီးနိုင်တော့မှန်းသားလေဖျက်ရှိကိုရမြတ်ကြီးအလောင်းတော်ဘုရားအလောင်းတော်ဘုရားပါရမီဖြည့်စင်ကမုဒါဝါဒံပြောသူများအသက်တန်းရင်တတ်မိလိမ့်မယ်ဟုတ်မလားမုဒါဝါဒမပြောဘာဖြစ်လို့ဆိုမုဒါဝါဒမပြောခြင်းဟာဝစီတစ္ဆာမှန်ကန်တဲ့စကားကိုပြောတာခေါ
ရိယသစ္စာဆိုသစ္စာလေးပါမညာဖုန်ညာရသေးတာပေါ့နိဗ္ဗာန်လည်းသစ္စာပဲလေပိန်ဖြင်းတဲ့စကားဘယ်ပြောတော့မှာလုံးကွာအကျိုးမရှိတဲ့စကားဘယ်ပြောတော့မှာလို့ဟုတ်တယ်မလားဂုံးတိုက်တဲ့စကားဘယ်ကံကံရဲ့အကျိုးယုံမှန်လဲဆိုမှသူတို့အချင်းချင်းချစ်နေတာတော့ကိုယ်ငါ့ကိုတယောက်ကချစ်အောင်ပို့ချစ်အောင်ဆိုတာမျိုးတော့ဘယ်လုတော့မှာလို့ဘယ်လုတော့မှာဟုတ်လားကမ္မတက္ကတာတမန်ဒိဋ္ဌိညာရှိတဲ့သူဟာအဲ့ဒီဒုစရိုက်တွေမလုပ်တော့မပြောတော့မပြောတော့ကာယဒုစရိုက်တွေကိုရှောင်တဲ့ကာယဒုစရိုက်ကလည်းပဲမကောင်းတဲ့စိတ်ဓာတ်တွေရဲ့ဆန့်ကျင်ပဲကောင်းတဲ့စိတ်ဓာတ်တွေနဲ့လုပ်တာပဲဟုတ်ပြီနော်ဝစီဒုစရိုက်၄ပါးကိုရှောင်ကျင်နိုင်တဲ့ဝစီဒုစရိုက်၄ပါးကလည်းကောင်းတဲ့စိတ်ဓာတ်တွေနဲ့လုပ်တာပဲဟုတ်လားဒါကဒုစရိုက်၁၀ပါးတို့ဒုစရိုက်၁၀ပါးတို့ပြောရင်းကနေဟိုက၃ပါးပြီးပြီနောက်ဝစီ၄ပါးပြီးပြီကာယ၃ပါးမကောင်းအကောင်းဝစီ၄ပါးမကောင်းအကောင်းမနောဒုစရိုက်၃ပါးဆိုတာရှိတယ်စိတ်ထဲမှာတည်းအကုသို့ဖြစ်နေတာစိတ်ထဲမှာလည်းအကုသို့ဖြစ်ဘာရဲ့မဟုတ်ဘူးသဘောကျတာတွေ့ရင်ကိုအဘိဓါလိုခြင်းနေရောဟုတ်လားသူလည်းဇောတစ်ချက်ဖြစ်ရင်အကုသို့တစ်ချက်ဖြစ်တာပဲလေအတွေးနဲ့လိုခြင်းနေတော့တာလေအဘိဓါလို့ခေါ်တယ်လိုခြင်းတက်မယ်မူဗျာပါဒလို့ခေါ်တယ်မချိနှံ့မှုမချိနှံ့မှု
အဲ့ဒီမချိနှံ့မှုလူချင်းမှုကြောင့်လဲပဲသူကဘာဖြစ်လဲစိတ်ပဲပူလောင်နေတာမချိနှံ့မှုကြောင့်လဲပူလောင်နေအဲ့ဒီအဘိဇာကြတော့သူကလောဘကြီးဟိုဘက်ကဗျာပါဒကြတော့ဒေါသကြီးဟိုကာယကံနေလှုပ်တုံးကဝစီကံနေပြောတုံးကလောဘဒေါသမောဟကနောက်ကအခြေခံအနေနဲ့တွန်းပို့တာပေါ့ အခုမနောကံတွေးတာကြတော့တွေးတဲ့အတွေးမှာအဘိဇာနဲ့တွေးနေပြီလူချင်းမှုနဲ့တွေးနေသူလည်းတွန်းပို့တာပါပဲအတွေးကံမြောက်အောင်ဒါမဲ့သူကြတော့ဗျောင်ကြီးလေအဘိဇာလူချင်းမှုနဲ့တွေးနေသူကလောဘလောဘတွေကြီးပဲဖြစ်နေတော့တာမချိနှံ့မှုနဲ့တွေးနေပါဖြစ်လေဒေါသတွေဖြစ်နေတော့တာအဘိဇာဗျာပါဒမိစ္ဆာဒိဋ္ဌိလေမိစ္ဆာဒိဋ္ဌိဆိုတော့တမ္မာဒိဋ္ဌိရဲ့ဆန့်ကျင်ပဲလေ ဝိဇ္ဇာဒိဋ္ဌိဆိုတော့တမ္မာဒိဋ္ဌိရဲ့ဆန့်ကျင်ပဲဆိုတော့တမ္မာဒိဋ္ဌိနဲ့အတူပညာဉာဏ်ရဲ့ဆန့်ကျင်ပဲဝိဇ္ဇာဉာဏ်ရဲ့ဆန့်ကျင်ပဲအမောဟရဲ့ဆန့်ကျင်ပဲပေါ့။ဩစိတ်ထဲမှာအဲ့ဒီ၃မျိုးဖြစ်တာ။ဖြစ်လူချင်းစိတ်ဖြစ်မယ်။လူချင်းလူချင်းနဲ့လောဘအဘိဇ္ဇာကြောင့်တွေးမယ်။မချိနှက်တဲ့ဒေါသဗျာပါဒကြောင့်တွေးမယ်။ကိုတွေးခြင်းလို့တွေးတတ
ဒီလိုဟိုဘက်ကသူစရိုက်ကိုပြောင်းလိုက်ရင်မနောကံသူစရိုက်ပေါ့မနောကံသူစရိုက်ကိုပြောင်းလိုက်ရင်သူအဘိဇာနေပါဖြစ်တယ်အနာဘိဇာဆိုတော့လောဘမရှိလောဘရဲ့ဆန့်ကျင်ဘက်ဓာတ်ပေါ့အဲ့ဒါလိုပဲဗျာပါဒဆိုရင်အဗျာပါဒဒေါသရဲ့ဆန့်ကျင်ဘက်ဓာတ်ဟိုမိစ္ဆာဒိဋ္ဌိဆိုသူ့ရဲ့ဆန့်ကျင်ဘက်ကဘာလဲတဏ္ဍာဒိဋ္ဌိ ဘလို့တလို့ထိစာလို့ရှင်းပြနေရတာလေဆိုရင်တမာတိကိုပြောခြင်းတမာတိကိုပြောခြင်းဆိုတော့ပညာရှင်တွေလေ့လာပါလိမ့်မယ်ဘုဘုတို့ပြောတဲ့စကားမပြည့်စုံခဲ့ရင်လည်းပဲပညာရှင်တွေထောက်ပြကြလိမ့်မယ်ဝန်တန်းတတန်လက်ခံရုံပဲကိုအမှုရာနဲ့ဒုစရိုက်သုံးပါးလုံးကြတယ်တဲ့မကောင်းဘူးပေါ့ သီလမရှိဘူးခေါ်တယ်။ကာယကံသီလမရှိဘူးခေါ်တယ်။ဟုတ်မလား။နှုတ်အမူယာနဲ့ဒုစရိုက်၄မျိုးပြောကြတယ်။ညာတာ။ကျဉ္ဇန္တနံဆဲဆိုပြောတာ။ဂုံးတိုက်တာ။အလဟဒ္ဒစကားတွေဆောက်ပြောတာ။တမုမရှိတဲ့စကားတွေပြော။အဲ့ဒီကာယဒုစရိုက်အဲ့ဒီဝစီဒုစရိုက်ခုနှစ်ပါးပေါ့။ အဲ့ဒီခုနှစ်ပါးကိုသီလမရှိဘူးလို့ခေါ်တယ်တဲ့အပြစ်ပြောရင်သီလလွန်ကျူးတယ်ခေါ်တယ်တဲ့ဟုတ်လားဘုံမုံတို့ဗုဒ္ဓမြတ်စွာသာသနာဟောတော်မူတာသီလရဲ့တမာတိရဲ့ပညာရဲ့သီလသာသနာတမာတိသာသနာပညာသာသနာသီလနဲ့ပတ်သက်ပြီးဆုံးမတယ်တမာတိနဲ့ပတ်သက်ပြီးဆုံးမတယ်ပညာနဲ့ပတ်သက်ပြီးဆုံးမတယ်သီလသိက္ခာတမာတိသိက္ခာပညာသိက္ခာဘုံမုံတို့ကြည့်ရမှာပါလေသီလအကျင့်တမာတိအကျင့်ပညာအကျင့
ตีละจิ่งๆเนี่ยขอดาเว้ยหอบพี่เนาะหุลุงาบะตีละส่องไถ่เนี่ยชิบะตีละส่องไถ่เนี่ยไถ่ดิเอ้อน่ะก็จิ่งเนี่ยตีละอะคูก็ว่าแหละช่างจิ่งเนี่ยตีละน่าชุบละมาอะไรรอเมีย อีหมกเวเนเนรดีขันไปบาบาเปลือโดงซอนั่นน่ะนี่ตาหาอี้จีลูกกายกังวสีกาดุสไรกายดุสไรวสีดุสไรนัมมีโหช่องนายตีละยะตัวกูเนี่ยนุ่งเนี่ยตีละเนี่ยสัตว์ดิแต่มีตีละตมาลีปัญญาใส่เนี่ยจ้ะรอบดุอะตั้วสัตว์ซอตีละตมาลีปัญญามามโนกันต้องบากา
The Marina Saint is at the Marina Pinan is at the I don't know so much. Mesa deity will do a dama deity, Biawa Mali. A beza, Biavara, Mesa deity, and na beza, Abiavara, Dama deity, Biawa Masuro. Mesa deity, a monogam, do the right. Dama deity, a monogam, do the right. Dama deity, a pina. Dami the Maria, Badulelu, Bioye. A beza is Sanjimbe, a na beza. Biavara is a sanjimbe, abiavara. A beza loba is sanjimbe, a loba, an abiza. Biavara doda is sanjimbe, a doda, abiavara. Loba doda, be me pita got the marite. Edan ligu, a jim, masi genava. The marishi only jat, the marishi only jat, so ye, nade biokanya bumava. Hey, the Maria, Atto, the Maria, Atto. The Marisura, Baro. I young the Kugu, Sega, young on Atto Dago, the Mandilu Viola. Dilule dojare, Lee? Igegara, the Mandi, Amanga, Igegara, so that day. Say that Igegara. D. Igae, David, Menega Velechama, may I be over the Tavali Daria? Akukaya, Dusraigani, Dusrai Piedore, was he Dusraigani, Dusrai Piedor, Dila, Dikunabapi Rido. Jenna Domane, the Madi, Dinane Janali. Aloba, Adotaga, the Madi. A Moha Mesa Diti, Moha Mesa Diti, Sanyamaga, the Madi. A Pinya. And of the Madi Sodavale, Loba Mashi Omnira. Doda Mashi Omnira. အဲ့ဒါလေးတော့မှတ်လို့ရတယ်မဟုတ်လားလောဘရှိရင်စိတ်ပူတယ်နာလောဘမရှိရင်စိတ်ဤတယ်ဟုတ်လားဒေါသရှိရင်စိတ်ပူတယ်ဒေါသမရှိရင်စိတ်ဤတယ်မိစ္ဆာဒိဋ္ဌိရှိရင်အမှန်တိုင်းမမြင်ဘူးတမ္မာဒိဋ္ဌိရှိရင်အမှန်တိုင်းမြင်တယ်အဝိဇ္ဇာရှိရင်အမှန်တိုင်းမသိဘူးဝိဇ္ဇာရှိရင်အမှန်တိုင်းသိတယ်မောဟရှိရင်အမှန်တိုင်းသိတယ်ဆိုတော့ဒီကုသိတ်ထဲကမနောကံကအလုပ္ပနာမျိုးလုံနေတော့ဆိုတော့တမာတိအလုပ်နဲ့ပညာအလုပ်လုံနေတာတမာတိအလုပ်ကကုသိတ်မှာဘာဖြစ်စီလဲအေးချမ်းစီလဲပညာအလုပ်ကဘာဖြစ်နေလဲအမှန်တိုင်းသိစီလဲ အဲ့ကြောင့်မတမထဘာဝနာပဲအထုတ်ဝိပဿနာဘာဝနာပဲအထုတ်ကာယကံဝစီကံဒီထက်စာရင်ကာယတုစရိုက်ဝစီတိုင်းစရိုက်ကိုရှောင်းနိုင်ရင်တွေ့ပါလေကာယတုစရိုက်ဝစီတုစရိုက်နဲ့သီလပဲလीဖုံးမှုစာတစ်ခုတော့ပြန်ရှာမလို့ကြည့်ငယ်တုန်းကရခဲ့တာဘာဝနာပဏာမနောကံမမေဝဆိုတာဘယ်တဲ့ကဘယ်စာရမိတာမှမသိ ဘာဝနာလုံးဆိုတာဘ누구ဘာဝနာတိုးရမှာလဲတမာတိနဲ့ပညာတိုးရမှာတမာတိတိုးမှတမထဖြစ်မှာပညာတိုးမှဝိပဿနာဖြစ်မှာအခုတမာတိနဲ့ပညာကဒုစရိုက်7ပါးဒုစရိုက်7ပါးနဲ့ခွဲလိုက်ရင်ကာယဒုစရိုက်မဟုတ်ဘူးဝစီဒုစရိုက်မဟုတ်ဘူးဘာဖြစ်လဲမနောဒုစရိုက်တည်းဖြစ်နေမနောကံနဲ့တွားရနေတာဟုတ်ဟုတ်လားဒါမြင့်တမာတိကိုပြောကြဆိုဆိုတော့ တမာတိဆိုတာဘာလဲလောဘအပူမရှိတာလဲတမာတိဒေါသအပူမရှိတာလဲတမာတိကိလေသာဒရထာတဲ့ကိလေသာအပူမရှိတာကိုတမာတိလို့ခေါ်တာနည်းနည်းတော့နားရှုံမှတာကတမာတိရှိအောင်နေကြဆိုတာဘာအပူမခံရတာကိလေသာအပူမခံရတာ တမာတိရှိအောင်နေကြဆိုတာလောဘမဖြစ်အောင်နေကြလို့ပြောတာတမာတိရှိအောင်နေကြဆိုတာဒီဒေါသမဖြစ်အောင်နေကြလို့ပြောတာနောက်ဆုံးအဲ့ဒါတစ်ပို့ပြီးတော့ဒါစဉ်းစားကြည့်လိုက်ဟဲ့တမာတိရှိတယ်မှာကွာတမာတိရှိတော့မင်းကအိမ်မရှိတော့အိမ်ငှားရည်နေလိုက်တာဆိုတော့အိမ်မငှားအောင်နေနိုင်တာဒီပါလဲတမာတိပဲဟုတ်လား Hey, say, who y'all be on my own busy name? Me no, I say, they're loin away. Say, my loin only, that's what I live, I live. The man, he way.
အဲ့လိုပြောလို့ရှုပ်ကုန်တမာတိဆိုတာပဲနားလည်ပေးပါတမာတိလို့ပြောတာနဲ့ဖုံဖုံတို့ဖြစ်သွားတာကဇာနတမာတိရှိတယ်ကမန္တကတံတမာဒိဋ္ဌိဇာနတမာဒိဋ္ဌိဇာနတမာဒိဋ္ဌိဆိုဇာနတမာတိနဲ့ရှင်းပါပေါ့ဝိပဿနာတမာဒိဋ္ဌိဆိုဝိပဿနာတမာတိနဲ့ရှင်းပါပေါ့ဇာနတမာတိဆိုတာကြာတော့ ကျေးဇူးတော်ရှင်လေဒီဆရာတော်ဘုရားကြီးပြောသလိုစိုက်စိုက်စူးစူးအထူးမြဲမြဲရှူအပ်တာဇံမှုခေါ်တဲ့ဆိုတော့ဇာနတမာတိအဲ့တော့တမာတိဆိုတာဘာလဲလို့မေးကိုယ်စိတ်အေးနေတမာတိကိုယ်စိတ်ကိုအေးအောင်နေတာပဲဟုတ်လားစိတ်တေရောစိတ်တသိပ်တေရောဒီလိုအဘိဓမ္မာပြောမပြောတော့ကိုယ်စိတ်ထဲမှာကိလေသာအပူတွေရော့တော့အောင်လေ့ရင်ပါပြီနဲ့တမာတိပဲ ဒါကြတော့တရားနာတဲ့သူတွေနည်းနည်းရှုပ်ကုန်မလားမသိအောင်သူတို့ပဲသိချင်တာဆိုဇာနာတမာဒိဋ္ဌိဇာနာတမာဒိဋ္ဌိသိချင်ဇာနာတမာဒိဋ္ဌိဒီတမထအားထုတ်ရတာတမထအားထုတ်တာဒီတမာဒိဋ္ဌိကတမာဒိဋ္ဌိဆိုတာဘာလဲဇာနာတမာဒိဋ္ဌိဆိုရင်တော့ဇာနာတမာဒိဋ္ဌိနဲ့တွေ့တဲ့ဇာနာသမ္မာတမာဒိဘောဇာနာတမာဒိဘောဇံတမာဒိဆိုတာဘာလဲ တမထဖြစ်တဲ့အတွက်ကြောင့်သူကအာယုံကိုဂယုစိုက်တယ်။အာယုံကိုအာယုံစိုက်တယ်။ဝိပဿနာတမာတိဖြစ်ချင်တော့ဗာလေအာယုံကိုဖြစ်နေတာကိုဂယုစိုက်တယ်။အာယုံစိုက်တာနဲ့ဂယုစိုက်တာနဲ့ပြန်တွေ့ရမှာပေါ့။ပြန်ပြီးတော့ပြောရင်တမထအားထုတ်တဲ့သူကအာယုံကိုအာယုံစိုက်ရတယ်။အာယုံတစ်ပါးစိတ်သွားလို့မရဘူး။ စိတ်ပြန့်လွင့်တာကိုခေါ်တယ်အဝိခေပလက္ခဏာလို့ခေါ်တာပေါ့လေတမာတိကပြန့်လွင့်မှုရဲ့ဆန့်ကျင်ဘက်ဖြစ်ရတယ်ပြန့်လွင့်မှုမရှိဘူးစိတ်ပြန့်လွင့်နေဆိုတာလောဘခေါ်လို့ပြန့်လွင့်တာလည်းရှိတယ်ဒေါသခေါ်လို့ပြန့်လွင့်တာလည်းရှိတယ်အဲ့ဒီလောဘအခေါ်မခံဘူးဒေါသအခေါ်မခံဘူးဆိုရင်သူစိတ်မပြန့်လွင့်ဘူးအဲ့ဒီမပြန့်လွင့်မိတဲ့လက္ခဏာသဘောလေးကအဝိခေပနာလက္ခဏာပဲ တမာတိဆိုတာပြန့်လွင့်ရုံထုံးစားမရှိဘူးဘယ်ပြန့်လွင့်တာတုံးဆိုတော့လောဘဖြစ်เสียအာယုံကိုမပြန့်လွင့်ဒေါသဖြစ်เสียအာယုံကိုမပြန့်လွင့်ဘူးကြောင်းမြန်ပြန်လိုက်ရဲ့လောဘမဖြစ်မဲ့အာယုံတော့စိတ်ကရောက်တယ်ဒေါသမဖြစ်မဲ့အာယုံတော့စိတ်ကရောက်နေတယ်စုပ္ပတုခွေးနည်းနေရပဲလာတော့တယ်ဒါတို့လည်းသိသားပဲ ဖះရဲ့ရုပ်ပွားတော်ကိုသူဖြစ်ချင်တဲ့ဆန္ဒနဲ့စိတ်ထောက်ကောင်းလေးနဲ့ဘလို့ပုံစံဟိုဖះရှင်ကိုတော့မြတ်ကြီးနဲ့လက္ခဏာကျော်ကြီးငယ်မဟာပုရိသလက္ခဏာတော်တွေနဲ့ထုဖို့ဘဘူးရုပ်ထုဖို့လာလျှောက်တယ်တိုင်မင်တာပေါ့လေအဲ့တော့ဖះရုပ်ပွားတော်ကိုအာယုံပြုတ်ကြည့်လိုက်တာလောဘဖြစ်မလားဒေါသဖြစ်မလားမဖြစ်ဘူးဒါပုံတော်ပဲရှိသေးတယ်နော် တော့ကြပုံတော်ကနှောင်းကြီးကလန်လို့တို့လို့ရှည်လို့တို့ဖြစ်ဖြစ်နေအောင်မှာဟုတ်တာနုဒတိဆိုတဲ့ဂုံတော်ဖျားဂုံနေမှာဖျားဂုံနေမှာလောဘဖြစ်เสียအောင်ပါဘူးလေဒေါသဖြစ်เสียမပါဘူးလေသူကတရားနဲ့ပညာနဲ့တရားနဲ့အလုံးလုံးနေတဲ့သူတွေအတွက်မှာဖျားပိုးကြည့်ညိုတာပေါ့ဝဂလီဝဂလီဝဂလီဟုတ်တယ်မှာပမောဇဘေဟုလို့ဘိက္ခု ပဒံနောဗုဒ္ဓသာသနေအဓိကစီပဒံတန်တံသင်္ခါရုပ္ပတမံဒုက္ခံဆိုတာဖယားအာယုံပြုတ်ပြီးသူကတရားတရားအားကောင်းတာဟုတ်ပမောဇဘခုတော့ဘိက္ခုပဒံနောဗုဒ္ဓသာသနေအဲ့ဒီတရားတရားအကြောင်းပြုတ်ပြီးတော့မှဖယားမောင်းထုတ်လိုက်လို့ထွက်သွားစိတ်ပြက်ဖယားကလာခဲ့လို့ခေါ်တော့ပီတိဖြစ်ပမောဇဖြစ်ကြီးညိုတဲ့တရားတရားဖြစ်ကနေပြီးတော့ အဲ့ဒီမှာမှသူကသဘောပေါက်သွားတာအဓိကစီပဒံတန်ပညာဝင်သွားတာဟုတ်။အဲ့တော့အဲ့ဒီလိုတရားမျိုးအဲ့ဒီလိုပညာမျိုးဖြစ်နေတဲ့ဖယားအာယုံပြုတာဟာတမာတိရှိနေပြီလေ။လောဘမဖြစ်ဘူးလေ။ဒေါသမဖြစ်ဘူးလေ။အဲ့ဒါကြောင့်မို့တမာတိရှိတဲ့ခေါ်တာ။လောဘမဖြစ်လို့တမာတိရှိတာလား။တမာတိရှိလို့လောဘမဖြစ်တာလားလို့ ပညာရအမြင်နဲ့စကလုံးသုံးရင်တမာတိရှိလို့ဒေါသမဖြစ်တာလားဒေါသမဖြစ်လို့ကိုတမာတိရှိတာလားဆိုတော့ဒီလောဘမဖြစ်မှုလေးဟာတမာတိပဲဒေါသမဖြစ်မှုလေးဟာတမာတိပဲ
အနာပိစာစအပြပါတော့စာတမတ်ခံတော့လို့ဆိုတာကိုဇာစာအားလည်းပြောရသေးတယ်ဘုံဘုံတို့ကြတော့စာလည်းအတိတ်တယ်လောဘဖြစ်ဘူးလားတော့တော့လောဘတော့တာဖြစ်တဲ့အခါကိုတွေးချင်တာတွေးလို့လောဘဖြစ်နေတဲ့သူကလောဘဖြစ်စရာပဲစိတ်ပေါ်နေတာလေ ကိုတီးကျင်တွေးကျင်တာတွေတွေးလို့လဲမရဘူးတိအောင်လုပ်လို့လဲမရဘူးဘယ်သူကနှောက်ရှက်နေတာတုံးဆိုတော့ဒီလောဘကနှောက်ရှက်နေတာဟုတ်အဲ့လိုဒေါသဖြစ်နေရင်ဒေါသဖြစ်စရာပဲစိတ်ထဲပေါ်နေတာလေကိုတီးကျင်တဲ့ဟာကိုတီးလို့ကိုမရဘူးတီးခွင့်မပေးဘူးဘယ်သူကလဲအဲ့ဒေါသပဲဒေါသများဘယ်လောက်ဆိုးတုံးဆိုတော့ကိုဒေါသဖြစ်နေဒီလူဒေါသဖြစ်နေရင် ဒီလူတွေမကဘူးဘေးလူလာရင်ဘေးလူကိုပါဟမ်ဒီလူကိုဒေါသဖြစ်နေတဲ့ခါဘေးလူလာရင်ဘေးလူကိုပါအရှမ်းပါဘုရားရန်ရန်လို့မရရင်တော့ခက်တီတီဖြစ်သွားတာမှန်ပါဒီဘက်ကိုလက်ရန်ဒေါသတကြီးနဲ့အော်နေတဲ့အချိန်ဒီဘက်မဟုတ်ပြုံးပြလို့ရမလားမပြုံးပြနိုင်ဘူးချက်ချင်း လी မပြုံးပြနိုင်ဘူးဟုတ်လားအဲ့ဒါလေးတော့ကျင့်တာပါဟုတ်လားအဲ့ဒါဗာမေ့ပြုံးပြုံးဟုတ်လေမင်းကြီးတွေကိုမင်းဒေါသဖြစ်ပြီးစူးနေတဲ့အချိန်ငါလာရင်ငါလည်းမင်းရမ်းမှာလားအော်အဲ့လိုတော့လည်းမဟုတ်ဘူးအဲ့ဒါဒါမဲ့အဲ့ဒါတော့မျက်နှာခေါင်းငုံနေမှာပါခေါင်းငုံနေမှာလားဟိုတနေ့ကဟိုဗာလဲဟိုစိုင်းဖို့လုပ်တဲ့ဟိုဗာလို့ပြောသူကဝတ်ဆံလုံးအောင်ကြံကြလို့လာပြောပြီးတော့ပြင်
ဒီဘက်ကနေဖုံးတစ်လုံးနဲ့ကိုဘက်ကဆူစရာရှိတယ်ဟိုအားရပါရဆူကိုဘက်ကဖုံးလဲဆူလို့ကိုလဲဖုံးလဲချပြီးဒီဘက်ကပြုံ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 ရီပြီးတော့ပြောနိုင်အောင်ကျင့်မှာလားကွာအဲစိတ်မပါပဲနဲ့ပြောမှာရအောင်ဟာကိုဘက်ကိုလည်းစိတ်တကယ်ပါတာပဲဆူတာအနံ့ရောခံရောပါတယ်လीမစ်တွေ့ဖို့မှာပေါ့တခါတလေကြတော့ကိုဘက်ကိုအော်လိုက်တာနေပြောလိုက်တာနေဖုံးမှုကြားမှာပေါ့ ဟိုဘက်ကအော်လိုက်ပြောလိုက်တဲ့အချိန်ဟိုဘက်ကနားတဲ့ကြားတဲ့သူကမိုးချိုးပြစ်တလို့ခံရတာလीဖုံးနေချော်ဒီဘက်ကြတော့ဆက်ပြောပြောစရာရှိဆက်ပြောရီမုန်းလို့ဆိုတာရုပ်ရှင်ဆိုတာရုပ်ရှင်ကတော့တကားတကားပြောင်းကြည့်လို့ရတယ်စိတ်ကြတော့တကားပြီးတကားပြောင်းကြည့်လို့မရဘူးဖြစ်နေရုပ်ရှင်ဆိုဟာသာကြည့်လိုက်ဒရာမာကြည့်လိုက်လို့ရပါမယ်စိတ်ကြတော့ခဏနေလိုက်စိုးပြီးတော့ချက်ချင်းရီစရာဖြစ်
jian liao. Du lo a lo khan na mi ye. A pi sa myo bian na shi de di a yo ma ho blu ya me blu ya me ma pi nai naw. A lo le shi de. Phi myan mong na ne thami ko chet da ba ya lwe le. A tu ha le tu lo khan ma ho phaw ma. Ha? Tu ha le tu lo khan ma ho ba lo ta so thami ma chet da u ba ma lo. Ba ma so ho nge ma chet da u. ตัวนั้นดูเข้าโอเคกามองนั้นเนี่ยทําไมฉะดันเนี่ยไปหาล้วยเลยมันตัดตัวเองเนาะอารมณ์อ่ะล้วยล่ะดิจิเว้ยเลยผมไม่ตัดเองแค่นี้ล่ะอ๋อชินน่ะป่ะครับโลภะผิดออกนี่ล่ะเนี่ยไม่ผิดออกนี่ล่ะเนี่ยไปหาล้วยเลยเออผมบอกรู้ตาบอกว่าผมอ่ะไอ้ลูกนี่โดนเลยลุกลงมั้ยฮะโหอ่ะท้อรอดอหุบตัวดิตัดตัวเองท้อรอดอหุบดิไอ้ลูกสิงตาดิลูกบอกมั้ยกามองตัดตาเนี่ยโลภะไม่ผิดออกนี่ล่ะเนี่ย ไปหาเตียนหาขะเลยกามองตัดตาเนี่ยโลภะไม่ผิดออกนี่ล่ะเนี่ยกามองตัดตาอ่ะมาเตียนอ่ะล้วงไม่ทีเนี่ยโลภะไม่ผิดออกเลยเนาะกามองน่ะเฉยๆไม่มองอ่ะหมดเพราะมองจิตเนี่ยเฉยๆมาตัดมองน่ะโลภะจ้ะเฉยๆผิดนี่ล่ะฮะอ่ะเฉยๆไม่ผิดผู้ส่วนเองด่าเสียอีผิดตัวอยู่เลยเฉยๆผิดนี่รู้ตะบี้รู้อ่ะดาอีเนี่ยชินชอบไม่เปล่าเนี่ยชอบไม่เปล่าเนี่ยมั้ยยูๆชินๆนี่เปล่า
Loba phi on lo dan ne ka mong dan ne ba ya khe. Loba phi da ka mong na loba phi ka mong na lwe pi lo loba phi da khan ya ma ni di bi. Me ya loba ma phi bu lan phi. A phi phi de pi lo phi. Loba phi da lwe pi lo ka mong na ja lo tin ni ya le. Ma ma. Hou la. Ka mong tat twa lo tin sia. Ma lu ro. Ma lu ro bu. Loba phi on lowa ra ye, ka mong tat on lowa ra ye, loba ma phi on lowa ra ye, be ha lwe le. Ti twa lo mlwe bo, lwe lo lwe ma thin na lo, ma ti di lo phi. Da twan yin lwe le, ti twan yin lwe le lo tan phi ya ma be min nga. Ma. Ma phi chin na a da mu ela wo chi ne kho da be na hou la lo ba ma phi on chin chi zan ma kwa do da ma phi on chin chi zan ma kwa lo ba ma phi on chin chi da do da ma phi on chin chi da ha a ra tamatha tamadhi lou lo kho de mo wa ma phi on chin chi zan ma kwa Moha ma phit da pinya amoha lo kho de. A ra vipadana lo. Ma chin bu de be ne do. Ma lwe wu ma pyo na da. Lwe lwe le ri mya yi. Tamatha be atho atho vipadana be atho atho bhavana lo lo do me so yi lobha ne do mya u no. Dhodha ne do mya u no. Loba dhoda moha di dhinjan pi biro. Loba dhoda moha di go chucho kwen, soga kwen, lo sha kwen. Pi ni de si miu ne ro bhamu na maya hu. Hok na. Ha, loba loba di ka. O kama ma na te po mi mi de ten wu sara khan ni da wo phi ha lo. Kama na te po. Po mi mi de ten wu di. Ma ba ho ba ya ka maung na lu ti ya ka maung tat nai ne da mae lobha phit bu ya lu ti ya lobha ma phit yaung thain mu ya lu ti ya ma lou nai phit ne sian na phit twa de tu ri ka maung tat de lu ba niao ba ya ya ဟုတ်ကဲ့ခုကမ်းမောင်းတတ်တဲ့လူတွေမဖြစ်ဘူးပြောတာမဟုတ်တော့ဖခင်လက်ထက်ကိုပြောတာစိတ်ကရောက်သွားတာဟုတ်ပါတယ်ကမ်းမောင်းတာလီဗာနဲ့ဘရိတ်နဲ့ကလတ်နဲ့စုပ်ချက်ကိုခတ်နဲ့ဘေးကြီးညာကြီးပန်းကြီးဘေးမှန်ကြီးနောက်မှန်ကြီးနဲ့ဟင်ဘာမှမဆိုင်တာလေးစင်ကြီးမှာပြင်းနေတာလောဘမဖြစ်အောင်လည်းပဲလှုပ်ကြည့်အောင်လောဘမဖြစ်အောင်လှုပ်ကြည့်တဲ့အခါကိုယ်စိတ်မှာလောဘမဖြစ်အောင်နေနိုင်မလားဆိုတော့နေနိုင်ရင်တော့တန်းပြောတဲ့စကားလုံးနဲ့ပြောရင်စကားကြီးပေါ့လောဘရှိတယ်လေအတွင်းတန်တန်မှာပုထုဇဉ်နေမှာအနုတ္တိယဆိုတာပါလာတယ်လောဘရှိတယ်အဲ့ရှိတဲ့လောဘကိုလောဘမဖြစ်အောင်လုပ်ကြည့်ကြရအောင်ဘယ်လိုလုပ်မလဲစိတ်မှလောဘကိုဘာအကြောင်းအကြောင်းမှမဖြစ်အောင်နေကြည့်နေနိုင်တော့အကောင်းဆုံးပေါ့ဒါပေမဲ့ဒီစိတ်ကလောဘအတွင်းမှာကိန်းပြီးရှိလာတဲ့ဒီစိတ်ဟာစိတ်ဆိုတာအာယုံအာရမဏစိတ်တွေဒီစိတ်တန်ကိုအာယုံကိုတည်တတ်တဲ့စိတ်ဆိုတော့ဒီစိတ်ဖြစ်တဲ့အာယုံကတော့ရှိနေမှာဒီစိတ်ဖြစ်တဲ့အာယုံကရှိနေမှာအဲ့ဒီရှိတဲ့အခါမှာဘာအာယုံပေါ်ပေါ်လောဘအဖြစ်ခံတဲ့သူရှိတော့ကွာဟုတ်လားဘာအာယုံပေါ်ပေါ်လောဘအဖြစ်ခံတဲ့သူရှိတယ်နော်တံပိုးကြီးလို့လောဘဖြစ်တာဆိုရင်မပြောပါဘူးဘာတံပိုးမှမရှိပဲလေဘာဖြစ်လဲလောဘကြီးနေတာပဲဆိုတာမျိုးကိုဆိုလို့တာကျွတ်ရဲ့ဟောင်းနေလိုက်သိနေတယ်လို့ခောက်ပြီ
ဒီကိုရတာတာကြီးစီရာကျွတ်ကျွတ်အိတ်ဆိုတာအဟောင်းနေဆိုတာကျွတ်ကျွတ်အစ်တောင်တလောက်တန်ဖို့မရှိဘူးအဟောင်းဆိုပို့တန်ဖို့မရှိဘူးအမတွေ့ကြီးစံကိုင်အိမ်မှာတချို့အိမ်နေမှာလीမိဖို့ကြောင့်လည်းမဝဲလံရမ်းမြကိုကျွတ်ကျွတ်အိတ်ကိုယူမသွားဘူးဈေးွယ်ဒီဆိုင်ကထဲ့ပေးလိုက်မှကိုကျွတ်ကျွတ်အိတ်ယူသွားပြီးတော့ ရွယ်ပဲဝဲဝဲအသီးပဲဝဲဝဲအနံပဲဝဲဝဲအသားပဲဝဲဝဲကိုကိုကျွတ်ကျွတ်အိတ်လေးနဲ့ကိုထဲလာရမှာကိုသူ့စီရကျွတ်ကျွတ်အိတ်တစ်ခုမပါရင်ကိုပဲကိုကငတုံးကအလို့ထင်တာအဲ့တော့အိတ်ကျွတ်ကျွတ်အိတ်ရတာများယူလမ်းပြီးဒီကြတော့ဟိုအသားတွေပါနေဆိုရင်ရီရီစိတ်တင်စိတ်မစင်ထားပါတော်ရုံတန်ရုံဆိုရင်လေခါအနံလေးဝါလုတ်ပြီးတော့လေ ဆိုဝဲဟော်မှာလေးဒီလိုလေးပြန်ပြီးတော့တေချာဟိုခါဒီခါလှုပ်ပြီးတော့အဲ့ဒါလေးကိုကျွတ်ကျွတ်ရဲ့အကြီးတဲကိုကျွတ်ကျွတ်ရဲ့အသေးလေးကိုခောက်ထက်ထက်ပြီးတော့အကြီးကိုဘာလုပ်ချာချိန်ထားချိန်ထားတော့ဒီကျွတ်ကျွတ်အိပ်ပြေးပြန်တော့နောက်ထပ်ကြီးကြီးတစ်လုံးနဲ့ဟိုဘက်ချိန်ဟိုဘက်ချိန်မိဖို့တဲကိုပတ်ချတယ်တွတ်လို့တွဲလောင်းနေဟိုတန်ဖိုးကြီးတဲ့အာယုံကိုလည်းလောဘဖြစ်တာရှိတယ
ဒီနေရာမှာတစ်ခုစဉ်းစားတယ်တန်ဖိုးကြီးလို့လောဘဖြစ်တာလားဖြစ်ချင်လို့ကိုဖြစ်တာလားဆိုတော့အဖြေလေးစောစောထွက်တာဟင်ဖြစ်ချင်လို့ဖြစ်တာနော်တန်ဖိုးကြီးလို့ရဟုတ်ဘူးနော်ချိုးတာကြိုက်တာလားဆိုတော့မဟုတ်ဘူးငပိရဲလည်းကြိုက်တာပဲအေးလေ အနံ့ငွေးတာကြိုက်တာလားဆိုတော့မဟုတ်ဘူးဒူးရင်းတိတယ်ကြိုက်နေပြန်တာပဲဟုတ်လားဘာကြိုက်တာနော်ဆိုကြိုက်ချင်လို့ကိုကြိုက်နေတယ်ဆိုတော့လူတွေလည်းရှိတယ်အဲ့ဒါလိုမျိုးထက်ကိုပါခြင်းလားသူကဒီလိုမျိုးအခုသားအတွေ့ထဲမှာပေါ်လာသီလလုံအောင်နေတယ်ဥပုသ္စံလဲဆိုရင်ဒီလောဘ เนี่ยดอษะเนี่ยตมถะปုံสันမျိုးเนี่ยตัวอ่ะป่าวจิ้นเจ๋นเนี่ยดูสรุปยาละเอ้ดิโลตีละอยู่เลยสรุปตีละเเละมาเลยซ้อๆไปเยอะดูโลปอตาเยดุสไรไอ้เมกงโหจีนัสเสียมากายะดุสไรวสีดุสไรคุณบ้าโหช่องมิเลยโซยดุสไรลุบผู้ยาไต่ต้งเนี่ยโลภโดษะโมหะดิไต่ต้งขึ้นไม่ရှိတော့ လုံချူအောင်တိုက်တော့ခွင့်မရှိတော့လုံချူသွားရင်တော့ဒီလမ်းပြတ်သွားပြီလေသူကထဲကတော့ရှိတယ်ပြူတိပြူတိနဲ့တော့စိတ်ကိုတော့ကလစ်ကလစ်လောက်တာပေါ့ဒါကြီးရအောင်ခုနကတော့ဆိုရင်ညီလေးတွေတော့ဟိုအမအမအဝတူတော်အမကြီးကမလာရှန်ကောက်ဝယ်လာပေါ့နော်အဲ့ဘူးတွေကသူကရင်တော့ဆားထားလိုက်တာပေါ့နော်ငါဥပုသ်ဆောင်ထားတဲ့ဆိုင်ရလည်းမကောင်းဘူးပေါ့နော်နောက်ခုဆိတ်ကတော့ပြူတိပြူတိလေးတော့ဖြစ်သွားအဲ့အဲ
ตัวเองเอาช่างเนี่ยอืมตัวเองเอาช่างจริงๆอ่ะเพียงไม่ผิดกูป่ะเนาะเอ่อตะคู้จ้ะรอตุ่ยเลยตุ่ยเลยป่ะอแน่หยาป่ะอแน่หยาอแน่หยาจริงๆอ่ะเพียงผิดတော့ผิดတယ်ဒါပေမဲ့အရင်ကြီးမဖြစ်အောင်နေတယ်ပေါ့เนาะရေလဲတောက်လိုက်တာပေါ့เนาะတကယ်လဲရေကလည်းမတောက်တာတော်တော်ကြာသွားပြီကိုငါးနာရီလောက်ကြာပြီဆိုတော့တောက်လိုက်တယ်ဒါပေမဲ့ကိုကဒီပုံမှာမူတည်ပြီးတော့ဟိုစင်ကျင်နိုင်လို့ခေါ်မလားကိုအတ
ဒါလေးနဲ့တော့ငါတီလာတော့အကျိုးမခံဘူးငါစောင့်လာဘယ်နှစ်ရက်ရှိပြီဘယ်နှစ်လားရှိပြီပေါ့ပြီးတော့အတွေးဟိုပထမတရားပွဲစတော့ကလေးဘုံဘုံဟိုတားလျှောက်ဘူးလေဒီခုအတွေးထဲမှာဒီအရာကြီးကအရန်ကောင်းနေဆိုတော့ပုံကြီးပေါ်တတ်တယ်ဘုံဟာဒီမာလာရှန်ကောကြီးရပါဘောဒါမဲ့အဲ့မှာဘာတွေးသားလဲဆိုတော့ဟိုရှန်ကောမာလာလဲပေါ်တာလေတော့အရန်ကောင်းမှာပဲဆိုတော့အတွေးလေးဖတ်သူပေါ်တယ်ဩငါထင်းတယ်
ဟုတ်လားအဲ့ဒါဒီနေ့အဲ့ဒါသားပါဟုတ်လားဟုတ်လားအေးပါအေးပါအဲ့ဒါဆိုတာကျန်တာတွေလည်းနောက်ဆုတ်လို့ရဘူးကိုတွေးသလိုထင်သလိုမဟုတ်ဘူးလို့ဟုတ်ဒီမန္တန်ရှန်ကိုတကူရဲ့ဟုတ်ပါတယ်ရှန်ကောမာလာကိုပြော
အဲ့လိုရည်လည်းမဟုတ်ဘူးမမလာအောင်ရှမ်းကောတာလို့ပြောတာဒီကနေ့တန်ကြည့်နော်တန်ဖို့ရှိရှိမရှိရှိကောင်းကောင်းမကောင်းကောင်းကိုလောဘဖြစ်တဲ့သူရှိတယ်နောက်တစ်ယောက်ကြတော့မကောင်းရင်လောဘမှဖြစ်ဘူးကောင်းရင်လောဘဖြစ်မယ်ဆိုတဲ့သူရှိတယ်အဲ့ကြတော့သူကောင်းတယ်မကောင်းဘူးတတ်မှတ်လိုက်တာဟုတ် ကောင်းတယ်မကောင်းဘူးတတ်မှတ်လိုက်တာနောက်တစ်ယောက်ကြတော့ကောင်းတာကိုယ်တော်လောဘမဖြစ်ဘူးဆိုတဲ့လူလည်းရှိတယ်ပြန်ပြောမယ်နော်ပထမတစ်ဆင့်နားလည်အောင်ပြောရင်တော့ကောင်းကောင်းမကောင်းကောင်းသူကပါလေလောဘဖြစ်တယ်နောက်တစ်ခုကြတော့ကောင်းတာဆိုလောဘဖြစ်မယ်မကောင်းတာဆိုလောဘမဖြစ်ဘူးနောက်တစ်ခုကြတော့ ကောင်းတာတောင်လောဘမဖြစ်တော့ဘူးရှင်းပါလားဒါစိတ်ဓာတ်ရည်ရအခြေအနေနဲ့ဘာဝနာတရားကိုပညာရအမြင်နဲ့လေ့လာတဲ့အခါဒါလေးတွေကိုသတိထားစေခြင်းဒါလောဘနဲ့ပြောတာနော်ဒေါသနဲ့ပြောကောင်းကောင်းမကောင်းကောင်းကိုသူ့ဟာသူဘာကောင်းကောင်းမကောင်းကောင်းဒေါသဖြစ်တယ်လို့ဖြစ်တာပဲအမှန်ကတဘာဝအတိုင်းပြောရင် ကောင်းရင်လောဘဖြစ်မကောင်းရင်ဒေါသဖြစ်လောဘမဖြစ်နဲ့ပေါ့တန်ဖိုးကြည့်ရင်လောဘဖြစ်တန်ဖိုးမကြည့်ရင်လောဘမဖြစ်နဲ့ပေါ့ဒီလိုလူလောကကပြောနေကြထင်နေကြတာလေတာပြောသူကိုထင်သလိုမဟုတ်ဘူးဆိုတာတန်လောဘဘက်ကိုပြောပြီးဒေါသဘက်ပြောရင်လေမကောင်းရင်ဒေါသဖြစ်ပေါ့ကောင်းရင်တော့မဖြစ်နဲ့ပေါ့ဆိုတော့တော့မကောင်းနဲ့ဖြစ်တယ်ကောင်းနဲ့ဖြစ်တယ်ဒေါသ တန်ဖိုးနဲ့ဒေါသဖြစ်ပေါ်လူတွေခွင့်လွှတ်နိုင်တယ်လို့ပြောရအောင်လူတမတ်ချက်ကတန်ဖိုးနဲ့ဒေါသဖြစ်ပေါ်တန်ဖိုးကြည့်ရင်ဒေါသမဖြစ်နဲ့ဆိုတော့တန်ဖိုးနဲ့လေဒေါသဖြစ်တာပဲတန်ဖိုးကြည့်လေဒေါသဖြစ်တာပဲနောက်ဆုံးတန်ဖိုးနဲ့လည်းရဲ့နဲ့ကိုပဲဒေါသမဖြစ်တဲ့သူမရှိဘူးလားတမထအားထုတ်မယ်ဆိုရင်တော့တမာတိနဲ့ပတ်သက်တဲ့ဒီစကားလေးနဲ့သိစေခြင်းနဲ့ဒါလေ လောဘအဖြစ်မခန္ဓာတမာတိဒေါသအဖြစ်မခန္ဓာတမာတိအိတ်ချင်ငိုင်မြင်းမှုအဖြစ်မခန္ဓာတမာတိစိတ်မလွင့်တာတမာတိဟုတ်လားစိတ်မပူတာတမာတိစိတ်မရှုပ်တာတမာတိစိတ်မညစ်တာတမာတိစိတ်မနောက်တာတမာတိလို့တမာတိရဲ့တတ္တိလေးတွေကိုပြုတ်ပြခဲ့တော့ အဲ့ဒီတမာတိသဘောလေးနားလေရင်ဟုတ်လားတကယ်တမာတိရှိတဲ့သူဆိုတာဒီကောင်းတာလေလောဘမဖြစ်တော့ဘူးမကောင်းတာလေဒေါသမဖြစ်တော့ဘူးကောင်းတာကိုပိုင်းပိုင်းခြားခြားအာမောဟလို့ခေါ်တဲ့တမာတိဋ္ဌိဉာဏ်နဲ့သိတာဆိုတဲ့ဟာခဏထားလိုက်အောင်မကောင်းဘူးဆိုတဲ့ဟာကို အမောဟဝိဇ္ဇာတမာဒိဋ္ဌိနဲ့တိတာကိုခဏထားလိုက်အောင်အခုဘယ်ဟာပေါ်မှာကိုယ်ကလောဘအဖြစ်ခံပါလေဘယ်ဟာပေါ်မှာဒေါသအဖြစ်ခံပါလေဟုတ်လားလွယ်လွယ်ပြောရင်တော့မကောင်းတာကိုဒေါသဖြစ်တဲ့ထဲမှာကိုယ်မကောင်းတဲ့ဒေါသအဖြစ်မခံဘူးကောင်းတာကိုလောဘဖြစ်ကြတဲ့ထဲမှာကောင်းလေကိုယ်ကလောဘ အဖြစ်မခံဘူးဆိုတော့ဒီပုဂ္ဂိုလ်ဟာအာယုံအနေနဲ့ကောင်းကောင်းမကောင်းကောင်းသူကလောဘဒေါသမောဟမဖြစ်တမာတိဖြစ်အောင်မနေတဲ့သူဖြစ်သွားဟုတ်လားဟုတ်ပြီနော်အဲ့ဒီကြတော့မှကိုယ့်ရဲ့စိတ်အစဉ်ကဘယ်ဟာလဲကောင်းကောင်းမကောင်းကောင်းဘယ်အာယုံကြုံကြုံလောဘဒေါသအဖြစ်မခံတဲ့တမာတိရှိနိုင်တဲ့သူလားလို့ဆိုရင်ဟုတ်တယ်ဆိုရင်တာတို့အချိန်ချင်းခေါ်တာပေါ့ မဟုတ်သေးဘူးဆိုရင်တော့မကောင်းတဲ့အာယုံကိုကြည့်ပြီးဒေါသမဖြစ်အောင်လုပ်ကြည့်ရမယ်။ခွဲယူစုဖြစ်နေကြယူ။ကောင်းတဲ့အာယုံကိုကြည့်ပြီးတော့လောဘမဖြစ်အောင်နေကြည့်အောင်မယ်။ဟုတ်လား။ကောင်းတယ်မကောင်းဘူးဆိုတာကိုသတ်မှတ်လဲမရတဲ့အာယုံတစ်ခုခုရှာပြီးတော့လေ
นี่จี้อ่ะหุ้มเลยสุบะสุดท้ายลีวินนี่เลยลีถั่วนี่เลยอะดีลีก้าวเนี่ยขอมะล่ะไม่ก้าวมุขอมะล่ะตู้ตะบาวะกูก็มวยกระเดียบาผิดเลยเฉ็ดจุ๊บแยกกระเดียตู้ตะวินไล่ถั่วไล่ผิดหึหรอตู้ตะบาวะตู้ผิดนี่ล่ะกูตะบาวะอันใต้จี้ดอ တချို့ဒေါသကြီးတဲ့သူကတဘာဝအတိုင်းကိုတော့ဒေါသဖြစ်တယ်။ဒေါသအတိုင်းမမြင်ဘူးလေ။တချို့လောဘကြီးတဲ့သူကတဘာဝအတိုင်းကိုတော့လောဘဖြစ်တယ်။တဘာဝအတိုင်းမမြင်ဘူးလေ။အဲတကယ်လို့များလူဝင်လေးလေးဝင်သွားတာတွေ့နေတယ်။ထွက်တာလေးထွက်တာတွေ့တယ်။ဒီလေထဲမှာတိုးဝင်သွားတယ်နှာခေါင်းနှာခေါင်းမှာဒီနှာခေါင်းမှာပဲတိုးထွက်သွားတယ်။ ตาลีเมียนเนี่ยดูหาตมาธิရှိလို့ပေါ့လောဘမဖြစ်လို့မြင်တာပေါ့ဒေါသမဖြစ်လို့မြင်တာပေါ့တမာတိရှိလို့မြင်တာပေါ့ဒီလီလီတိုးဝင်သွားတာလीလီလီတိုးထွက်သွားတာလीအဲ့ဒါလीကိုတမာတိရှိလို့မြင်တာလားမြင်တဲ့ကိုတမာတိကရှိလာတာလားလို့ပြောစရာမလိုတော့ ဒီကံဝံအတ္တတံတော့ဒီကံအတ္တတံမိတိပဇာနာတိဒီကံဝံရတ္တံဝံအာဒီကံဝံပတ္တတံတော့ဒီကံပတ္တတံမိတိပဇာနာတိဆိုရတ္တံဝံအတ္တတံတော့ရတ္တံအတ္တတံမိတိပဇာနာတိရတ္တံဝံပတ္တတံတော့ရတ္တံအတ္တတံမိတိပဇာနာတိလို့ဟိုးရှိတုန်းကပြောခဲ့တာဒီပြန်ပေါ်မှာပါဟုတ်လား ဘာဖြစ်လို့ထွက်လေဝင်လေကမ္မထံကိုဘုန်းတော်ကြီးမြတ်စွာဘုရားကပေးရတာလေလို့တဦးတယောက်ကမေးရင်တော့ဖုံးဖုံးကတော့ဒီလိုလေးပဲဖြေလိုက်ခြင်းတူတဘာဝဖြစ်နေတဲ့အာယုံပေါ်မှာလောဘဖြစ်နေသေးတယ်ဆိုဒီလူပင်ကိုလောဘကြံနေတူတူတဘာဝဖြစ်နေတဲ့ဒီထွက်လေဝင်လေလေးကိုဒေါသဖြစ်သေးတယ်ဆိုဒီလူတော့ဒေါသကြီးတဲ့လူပဲဒီအာယုံကိုအကြောင်းပြုတ်ပြီးတော့သူကလောဘဖြစ်เสียမဟုတ်ဘူးလေ ဒီအယုံကိုအကြောင်းပြုတ်ပြီးဒေါသဖြစ်เสียမဟုတ်ဘူးလीဟုတ်လားနည်းနည်းလေးကိုယ်စိတ်မှာလောဘတန်တလားဒေါသတန်တလားဖြတ်ရှိကိုရောမြတ်ကြီးရဲ့ညာတော်တော့ဘယ်မှန်းလို့ရမကိုယ်စိတ်ကူနဲ့ကူပြောတာပေါ့ကိုကိုသိစေအောင်များလုတ်တလားမသိဘူးဟုတ်လားဒီထွက်လီလေးကိုထွက်နေတာဝင်လီလေးဝင်နေတာတော့မသိတဲ့သူကရှိသေးတယ်က အဲ့လိုမသိတဲ့သူကတော့မောဟတန်လုံးနေလို့ပြောရင်သူများအပြစ်ပြောဆိုဆွဲတယ်ဖြစ်မှာဆိုလို့မပြောတော့ဟောထွက်လေဝင်လေလေးဘာလို့ဖို့ကြည့်တာတုံးဆိုတော့အနည်းဆုံးတော့ကိုလောဘတန်တလားမတန်ဘူးလားဒေါသတန်တလားမတန်ဘူးလားမောဟတန်တလားမတန်ဘူးလားတော့ကိုအကြောင်းတော့ကိုနည်းနည်းသိတာလေကွယ်တကယ်လို့ထွက်လေလေးထွက်နေတာကိုသိတယ်ဝင်လေလေးဝင်နေတာကိုသိတယ်ဆိုရင်တော့ လောဘမဖြစ်ဘူးလေအဲ့ဒီခိုင်မှာဒေါသမဖြစ်ဘူးလေအဲ့ဒီလောဘမဖြစ်ဒေါသမဖြစ်အနာပိစ္ဆာအပြပါဒအနာပိစ္ဆာအပြပါဒေါသတမန်တဲ့ခန္တော်ဆိုတာလေးကပါတမန်တိရှိနေတယ်ပြောလို့ရတာပေါ့ဟုတ်လားရှေးပိုင်းမှာရှေးပိုင်းမှာပြောခဲ့တာဒီဟာပါဠိစကားလုံးတွေများသွားပါတယ်ဒါမဲ့ဘုရားဘာသာဝင်တွေအသိများပါတယ် ဒီစကားလုံးတွေကကာယကံနဲ့ဒုစရိုက်မလုပ်ဘူးဝစီကံနဲ့ဒုစရိုက်မလုပ်ဘူးရှောင်ကျင်နေဆိုရင်ကာယဒုစရိုက်ဝစီဒုစရိုက်ကိုရှောင်ကျင်နိုင်ရင်အဲ့ဒါကိုသီလအကျင့်လို့ခေါ်တယ်ဟုတ်လားစိတ်ထဲမှာကြတော့လောဘမဖြစ်ဒေါသမဖြစ်အောင်နေနိုင်ရင်အဲ့ဒါတမာတိလို့ခေါ်တယ်မောဟမဖြစ်အောင်နေနိုင်ရင်မိစ္ဆာဒိဋ္ဌိမဖြစ်အောင်နေနိုင်ရင်အဲ့ဒါပညာလို့ခေါ်တယ် ဒီမှာဘာဝနာအလုပ်ကြတော့စိတ်နဲ့ပဲဆိုင်တဲ့အလုပ်ဖြစ်နေတဲ့အတွက်ကြောင့်စိတ်ထဲမှာလောဘဒေါသမဖြစ်အောင်နေနေရင်တမာတိရှိနေတယ်တမာတိနဲ့အလုပ်လုပ်နေတယ်တမထလို့ခေါ်တယ်ဟုတ်ပလားမိစ္ဆာဒိဋ္ဌိကနေတမာဒိဋ္ဌိဖြစ်သွားရင်မောဟအဝိဇ္ဇာမိစ္ဆာဒိဋ္ဌိအဖြစ်မခံဘူးအမောဟဝိဇ္ဇာညာတမာဒိဋ္ဌိဖြစ်နေတော့ပညာလို့ခေါ်တယ် အဲ့တော့စိတ်ထဲမှာတင်တမာတိစိတ်ထဲမှာတင်ပညာနှစ်ခုအလုံးလုံးလို့ရတာပေါ့
ဒီနာသေးဝတ်နှုတ်ခမ်းများမှာလီလီတိုးဝင်လာတယ်လီလီတိုးထွက်သွားတယ်ရှိတာတို့တာခဏထားပါအဲ့ဒါလောက်ကလေးကိုကိုကတစ်ချက်တိတစ်ချက်ကြည့်တစ်ချက်ကြည့်တစ်ချက်ဖြစ်တစ်ချက်တိတစ်ချက်ဖြစ်တစ်ချက်တိတစ်ချက်ကြည့်နိုင်ရင်တမာတိရှိနေတာဟုတ်အဲ့လိုတမာတိရှိနေနိုင်တဲ့အခြေအနေလေးနဲ့နေရင်းနေရင်းကနေပြီးတော့ထမင်းလဲစစချင်းတော့မချက်တော့ဘူးကွာ ကားလေစစချင်းတော့လွယ်လင်းတကူမမောင်းတတ်ပါဘူးကွာလေးမြန်လေးပဲဘလောက်နေရင်မူကြီးကျွမ်းကျင်ကျွမ်းကျင်စစချင်းတော့လေချက်ချင်းမကျွမ်းကျင်ပါဘူးကွာအဲ့ဒါလိုမျိုးလေးထက်ခါထက်ခါလုပ်ရင်ဘာဝနာလို့ခေါ်တာလေထက်ခါထက်ခါလုပ်တာဘာဝနာအနုပတ္တနာလို့ပဲခေါ်မလားအနုတ္တိလို့ပဲခေါ်မလားအနုဆိုတာထက်ခါထက်ခါအနုပတ္တနာပတ္တနာဆိုတာညာအနုဆိုတာထက်ခါထက်ခါတတိဆိုတာတတိတမာတိ အနုတ္တိကတမာတိအာကောင်းစေတယ်အနုပတ္တနာကပညာညာအာကောင်းစေတယ်အနုကတော့ဝိရိယထက်ခါထက်ခါလုပ်ပေးနေတာအဲ့ထက်ခါထက်ခါလုပ်ပေးနေမှုဟာဘာကိုအာကောင်းစေတာလဲတမထလို့ဆိုတမာတိအာကောင်းစေတယ်ဝိပဿနာလို့ဆိုပညာအာကောင်းစေတယ်ဘာပြောပြောထက်ခါထက်ခါတော့လောကမှာဘယ်အတွက်အားရီတိုးလာဖို့အဲ့ဒါကိုဘာဝနာလို့ခေါ်တာ ကနိကောင်းချက်ချပြီးတော့ပြောရင်တော့ကာယဒုစရိုက်ဝစီဒုစရိုက်ရှောင်သီလဖြစ်တာပဲမနောဒုစရိုက်ရှောင်ဖို့ကြတော့လောဘမဖြစ်ဒေါသမဖြစ်အောင်တမာတိနေနိုင်ရတယ်တမာတိဆိုတာတခြားမဟုတ်ဘူးကိုယ်စိတ်မှာလောဘမတောင်းညာတော့ဘူးဒေါသမတောင်းညာတော့ဘူးအဲ့ဒါတမာတိပညာဆိုတာမောဟမတောင်းညာတော့ဘူးမောဟခိုင်းသမျှမလုတော့ဘူးအဲ့ဒါပါလေပညာစိတ်အတွေးမှာ လောဘခိုင်းနိုင်မတွေးတော့ဘူးဒေါသခိုင်းနိုင်မတွေးတော့ဘူးဆိုတာအဲ့ဒါတမာတိရှိနေလို့အဲ့ဒီတမာတိရှိနေအလောဘအရောဒါရှိနေတဲ့ပုဂ္ဂိုလ်ဟာအဆင်းမြင့်သွားရင်လို့စကလုံးသုံးကြည့်မယ်အဆင်းမြင့်သွားရင်ကောင်းတာလေလောဘမဖြစ်တော့ဘူးမကောင်းတာလေဒေါသမဖြစ်တော့ဘူးတန်ဖိုးကြီးတာလေလောဘမဖြစ်တော့ဘူးတန်ဖိုးနည်းလို့လေဒေါသမဖြစ်တော့ဘူးဆိုတဲ့တတ္တိဟာအဲ့ဒါတမာတိတတ္တိပဲ လောဘဒေါသမဖြစ်လို့ကိုတမာတိရှိတယ်လို့ဖြစ်လာတယ်လို့တမာတိရှိတမာတိဖြစ်လို့ကိုပဲလောဘဒေါသမောဟလောဘဒေါသကယောနာတာလို့ခဏိအဲ့လောက်လေးနဲ့ကောက်ချက်ချပြီးအဲ့ဒါလေးကိုသဘောပေါက်ရင်ကိုရှင်းပြခဲ့သမျှမောခံရကြနတ်ပါလေတဏှာကြီးကြော်ကြီးဘောဟုတ်ပါလားတမာတိဆိုတာကိုအဲ့လိုလေးသဘောပေါက်ထားစီခြင်းပါလေအဲ့လိုသဘောပေါက်တဲ့အတိုင်း ဇာနတမာဒိဋ္ဌိညာရဖို့ရာအတွက်ဇာနတမာဒိဖြစ်ဖို့ရာအတွက်တမထအားထုတ်ခြင်းနေဆိုရင်တော့တဏှာနဲ့ဒေါသကိုလျှော့လောဘနဲ့ဒေါသကိုလျှော့အဘိဇ္ဇာကနေအနာဘိဇ္ဇာပြာပါဒကနေအပြာပါဒဖြစ်အောင်လုပ်ပြီးတော့အနာဘိဇ္ဇာအပြာပါဒအနာဘိဇ္ဇာဆအပြာပါဒောဆတမထခံတော့ဆိုတဲ့အတိုင်းလောဘကနေမရှိဒေါသမရှိလောဘမရှိတဲ့ တတိတွေဟာတမာတိတွေပဲလို့စိတ်မှာအပူမရှိတာတမာတိပဲကိလေသာဘူးမရှိတာတမာတိပဲလို့သဘောပေါက်ပြီးတော့ဒီတမာတိမျိုးကိုရအောင်ချင့်ချံကြိုးကုပ်အားထုတ်နိုင်သဖြင့်အနုထက္ကတက္ကပွားများအားထုတ်နိုင်သဖြင့်တမာတိအားဒီကောင်းပြီးတော့တမာဒိဋ္ဌိဝိပဿနာဉာဏ်တွေဖြစ်ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကုသမျှကုသိုလ်တွေဖြစ်ပြီးတော့ကုသိုလ်ကပြီးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်
kaundati. Okay, along my mimido putare kundu, a mea be we like jaya on. Along jaja da mea, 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 yura muja ba gonda, da tu, da tu, da tu. Along jaja da mea, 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 yura muja ba gonda, da tu, da tu, da tu. Along jaja da mea, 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 yura muja ba gonda, da tu, da tu, da tu.